အားလုံးမင်္ဂလာပါ။ Ulysses မြန်မာတော်ကကြိုဆိုပါရစေ။ဒီဗီဒီယိုဖိုင်လေးကတော့ AutoCAD မှာ blog တွေကိုဘယ်လိုဖန်တီးရလဲဆိုတာနဲ့မနေရာတွေမှာအသုံးပြုလဲဆိုတာလေးကိုရှင်းပြပေးထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်။ blog ဆိုတာ object တွေကိုစုစည်းပေါ်ပြထားတဲ့စုစည်းပြီးတော့ဖွဲ့စည်းထားတဲ့ဖွဲ့စည်းလေး blog ဆိုတာ object တွေကိုစုဖွဲ့ထားတဲ့အစုအဖွဲ့ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ group ဆိုတဲ့တာမန် object တွေကိုစုဖွဲ့ထားတာမျိုးမဟုတ်ဘဲနဲ့တခြားကွန်သတ်တွေရှိပါတယ်။အဲ့တော့ blog ရဲ့ concept တွေကိုလေ့လာရအောင်ပါပထမဆုံးကျွန်တော်တို့ blog လေးတစ်ခုဖန်တီးရအောင်ပါ blog တစ်ခုဖန်တီးရမှာ layer လေးတစ်ခုဖန်တီးကြည့်အောင်အဲ layer ဆိုပြီးတော့ရိုက်ခဲ့ပါဒို့မို့ကျွန်တော် layer property manager ကိုသွားပါတယ်ဒီမှာကျွန်တော်တို့အဲဖန်တီးပြီးသားလေးရှိတယ်ပေါ့ကျွန်တော် layer 1ဆိုတာဒီ layer 2 layer 3စသဖြင့်ပေါ့ layer 3ဆိုတာဒီကားနဲ့နေနေမယ်ဒါလေးပြီးသွားရင်တော့ကျွန်တော်တို့မလုပ်မယ်လို့ဆိုတော့ဘလော့လုပ်ဖို့အတွက် object လေးတစ်ခုဖန်တီးရအောင်ကျွန်တော်တို့ဒီမှာ polygon လေးတစ်ခုစွဲပါမယ် polygon လေး polygon ဆိုတာယူရဲနံပါတ်1 polygon ကဘာလေးရေးပြရမလဲကျွန်တော်အနားဘက်နှစ်ဖက်လိုချင်တာလဲပေါ့ကျွန်တော်ကျေပုံစံလေးဆိုမှဆိုတော့5ဖက်ပေါ့5ဆိုပြီးတော့ရေးတယ်ပထမဆုံးစပါနေတစ်ပွင့်ပေးတယ်နောက်ထပ်ကျွန်တော်ဒီပုံစံလေးပေါ့ auto move လေး order မယ်ဒီမှာကျွန်တော် line လေးလိုက်ဆက်ပေးအလားအလားဆိုပြီးတော့ line လေးတွေကျွန်တော်တို့လာပြပါတယ်ဒါတင်ရတာမဟုတ်ပါဘူးကျွန်တော် blog ဆွဲဖို့အတွက်ဆွဲထားလေးတွေလိုက်ပြရပါကြည့်ရတယ်ဆိုရင်ဒီပုံစံလေးပါဒီတော့ကျွန်တော်တို့ဒီမှာ block အဖွဲ့ကပါပထမဆုံးကျွန်တော်ဘယ် layer ကားတိုင်းဖြစ်နေလဲဆိုတော့ဒီပါ layer 3ဆို layer 3ဆိုတာလေကားတိုင်းဖြစ်နေပါတယ် layer 3အဲ့တော့ layer 3နဲ့ဆွဲထားတဲ့ဒီ line လေးပေါ့ line တို့လေးဒါလေးကိုကျွန်တော်တို့ကနေပြီးတော့အားလုံးကိုအစုရဲ့တစ်ဖွဲ့ရဲ့နဲ့နာမည်လေးတစ်ခုနဲ့ရှိနေခြင်းလေဆိုရင် block ဆိုတာလေးပြီးပါတယ်အဲ့တော့ကျွန်တော်တို့ block ဆိုတာလေးခံပြီးမယ် b under ဒီအန္တာဆိုရင်ကျွန်တော် block ဆိုတာ block definition dialog box ပေးကြလာပါလိမ့်မယ်။ဒီမှာကျွန်တော်တို့ floor name လေးတစ်ခုပေးမယ်။ဆိုပါစို့ဒီ str star ဆိုတဲ့ name လေးပေးရပေါ့။ပြီးရင်နံပါတ်2အနေနဲ့ဘာလို့ပေးရလဲဆိုတော့ကျွန်တော်ဒီမှာရှိတဲ့ specify on sequence လို့ဘာလို့ယူအမှန်ကြီးပေးရမှာမလို့ဒီနေရာမှာ object နေရာမှာ property block ဖြစ်နေရမှာ။ပြီးရင်ကျွန်တော်ဒီမှာ select object ပေးမယ် block လုံးဝ object ကို select ပေးမှုတွေ select object ဆိုတာလေးယူရဲကလုံးမဲ့စုပွဲကိုဇလဲပေးတယ်အနာခောက်ပြန်နောက်တစ်ကြိမ်ကျွန်တော်ဘာပေးရလဲဆိုတော့ pick point ပေးရတယ်အဲ့တော့ pick point မပေးဘူးဆိုလို့ရှိရင်သူ့ရဲ့ block ရဲ့ original point ကြီး 0.0 ဆိုပြီးတော့သွားပြရတယ်ဒါကြောင့်ကျွန်တော် pick point ပေးရတယ် pick point ဆိုတာလေးကို click တယ်ကိုယ့်ရဲ့ block body မှာ click တစ်ချက်ချပေးတယ်နောက်ထပ်ကျွန်တော်တို့ဘာလေးလုပ်ပြရအောင်လဲဆိုတော့ဒီနေရာမှာ block unit မှာအကောင်းဆုံးကတော့ကျွန်တော် unit less ထားပေးပါဒါမှ insert လုပ်တဲ့အခါမှာအဲ့ဒါမတက်နိုင်ပါပါ။ဒီနေရာမှာ property block ပြရမယ်။ okay ပြလိုက်လို့ရှိရင်ကျွန်တော်တို့ egl လေးတွေအတွဲလိုက်ကလေးဖြစ်သွားပါပြီ။ block အတွဲလိုက်ကလေးဖြစ်သွားပါပြီ။ပြန်ပြောအောင်ပါကျွန်တော်တို့။ဒါတည်းကျွန်တော်တို့ block လောက်ဖို့အတွက် command လေးတစ်ခုပေးမယ်။ bnd နံပါတ်လေးတစ်ခုပေးမယ်။ star ပေါ့။အေးကျွန်တော်တို့ select object ပေးမယ်။လဲ object ဆိုတာလေးယူရတယ်အနာခောက်တယ် property block ဖြစ်ရမယ် seasonal point ပေးရမယ် before အဲကျွန်တော်တို့ဘာပေးအောင်လဲ unit setting မှာ unit less ပေးမယ် okay ပေးမယ်အဲဆိုလို့ရှိရင်တော့ကျွန်တော်ဒီအတွဲလေးဒီ block ဖြစ်သွားပါပြီဒါလေးကျွန်တော်တို့ e under ဆိုပုံ delete လုပ်လိုက်တယ်ဆိုရင်တော့မှာပဲကျွန်တော်ဒီ block လေးဒီ block ဒီကျွန်တော်တို့ AutoCAD ထဲမှာအချိန်မီယူသုံးလို့ရပါပြီဘလော့ခုနဖန်တီးတဲ့ block လေးကိုကျွန်တော်ပြန်ယူသုံးနေတယ်ဆိုရင်အဲ under ဆိုရဲ insert ဆိုတာလေးရှိပါတယ် insert မှာကျွန်တော်ဒီနေရာမှာ block name လေးကိုရိုက်ထည့်လိုက်တာ ਨੇ ကျွန်တော်ဒီမှာရှိသေးပါတယ် block star ဆိုရဲ block name လေးရှိသေးတယ် display ဆိုတာလေးပေးမယ် okay ပေးလိုက်တယ်ဆိုတော့ကျွန်တော် block လေးကြာလာပါတယ်အဲဒီကျွန်တော် block ရဲ့ concept တစ်ခုပါသူက exclude ခေါင်းကြီးသားလေးကြာလာပါတယ်နောက်တစ်ခုကျွန်တော် block ရဲ့ concept နောက်တစ်ခုရှိပါလေဒါကတော့ကျွန်တော်တို့ဒီအချက်မှာကျွန်တော်တို့ရဲ့ drawing ထဲမှာ
ာမျိုးပုံစံမျိုး block တွေအများကြီးရှိတယ်ဆိုပါဆိုအမှုပုံစံမျိုး block တွေအများကြီးရှိတယ်ဒီနေထားလေးမှာကျွန်တော်တို့ကဒီ block လေးတစ်ခုကိုကျွန်တော် edit လုပ်တော့အဲ့တော့ကျွန်တော်တို့ block ကို edit လုပ်ချင် block ကို select ပြီး block ပေါ်မှာ double click ထောက်ပါတယ် double click ထောက်လိုက်ပါအဲ့ဒါလို့ရှိရင်ကျွန်တော် star ဆိုတဲ့ block လေးကို edit လုပ်လို့ရပါတယ် okay ပြလိုက်တယ်အဲ့ဒါ block editor file နဲ့ရောက်လာပါတယ်အဲ့တော့ဒီထဲမှာကျွန်တော်ထပ်ပြီးလဲပြီးတော့ကျွန်တော်စာကလေးတစ်ခုထပ်ထည့်လိုက်ပါဆိုပါဆိုကျွန်တော်ပြင်လိုက်မယ်ဒီထဲလေးမှာပြီးကျွန်တော်တို့ close block editor save change လုပ်ပြလိုက်တာ ਨੇ ဘာဖြစ်သွားပြီလဲဆိုတော့ star ဆိုတဲ့ block line မှန်တယ်များသည်ဒီပုံစံလေးတိုင်းလိုက်ပြောင်းသွားပါတယ်ဒါသည် block ရဲ့ကုန်သတ်တီနောက်တစ်မျိုးပါနောက်ထပ်ကျွန်တော်တို့ block ရဲ့ကုန်သတ်တီကတော့ဘလော့အစုအဖွဲ့လေးတွေကိုနာမည်မှန်မှန်ကန်နဲ့ပြီးထားခြင်းအပြင်ကျွန်တော်တို့က drawing file ထဲမှာဘလော့တွေကို counting လုပ်ရတာလွယ်ပါတယ် command ဒီ b count ဆိုတဲ့ command ကို b c o u n t b count enter ဆိုပြီးတော့ကျွန်တော် drawing ကို select ပေးလိုက်တာနဲ့ select ပြီး enter ခေါက်လိုက်တာနဲ့ဒီနေရာလေးမှာ star 35ခုရှိတယ်ဆိုတာဒီသူကပြပါလိမ့်မယ်ပြန်ပြပါမယ်ဒါဒီ bq count တဲ့command မှာ b c o u n d b c o u n t ဆိုပြီးတော့ကျွန်တော်တို့ drawing ကို select ပေးလိုက်တာနဲ့ကျွန်တော်တို့စုစုပေါင်းဘလော့ဘယ်နှမျိုးရှိတယ်ဒီဘလော့ထဲမှာပါတစ်ခုကိုအရေးအတွက်ဘလောက်ဆိုတာလေးပြပါတယ်ဒါဒီဘလော့ရဲ့ကုန်သတ်တီနောက်တစ်မျိုးပါနောက်ထပ်ကျွန်တော်တို့ဘလော့မှာပြောစရာလေးရှိပါသေးတယ်ဒါကတော့ကျွန်တော်တို့ဘလော့စပြီးဖြန်တီးတဲ့နေရာမှာစပြီးဖြန်တီးတဲ့နေရာလေးတစ်ခုဒီနေ့ဘုလိုပါတယ်ဆိုပါဆိုကျွန်တော် layer 1နဲ့ block လေးတစ်ခုဖြန်ပြီးကြည့်ရအောင်ဒီပုံစံလေးကိုကျွန်တော်တို့ကနေပြီးတော့ဒါကတစ်ခုဒါကတစ်ခုဖြစ်နေတယ်ဒါလေးကိုကျွန်တော် block ပွက်မယ် b enter ဆိုပါဆို block aa ဆိုတဲ့ block လေးပေါ့အဲ့တော့ block က block line တွေကတွားတူလို့မရပါဘူးကျွန်တော် select object ပေးမယ် enter ခောက်တယ်ကျွန်တော်တို့ဒီမှာ pay point လေးပြောမယ် pay point ဒီကျွန်တော်တို့ဒီနေရာမှာ unit list ထားမယ် okay ပေးမယ်ဒါဆိုလို့ချင်းဒါလေးရ block ဖြစ်တော့ပါအဲ့တော့ဒီ block ဒီကျွန်တော်တို့ကဘယ်အနေထားမှာရှိတဲ့ block လဲဆိုတော့ကျွန်တော်တို့သိရပါသည် block ကိုစပြီးစွဲနေခြင်းတော့တွင်မှာကျွန်တော်တို့တားရတင်ထားတဲ့ layer လေးဒီဘာ layer လေးလဲဆိုတာသိရပါမယ်ဒါကြောင့်ကျွန်တော်တို့အခုစွဲလိုက်တဲ့ဘလော့အတုံးလေးတွေဒီ layer 1ဆိုတာလေးကိုကားရနေပြီးဆွဲတာဖြစ်တဲ့ကြောင့်ဒီမှာရှိတဲ့ဒီကောင်လေးဒီ layer 1ဆိုတာလေးဖြစ်ပါတယ်ဒီနေထားလေးမှာဘလော့လုပ်လိုက်မယ်ဆိုရင် beyonder ဆိုပြီးကျွန်တော်တို့ဘလော့လုပ်လိုက်မယ်ဆိုရင်ဒီဘလော့တုံးလေးဒီ layer 1ဆိုတဲ့ layer မှာရောက်ရှိနေတဲ့ဘလော့တုံးလေးဖြစ်ပါတယ်သို့မဟုတ်ကျွန်တော်တို့ကနေပြီးတော့နောက်ထပ်ကျွန်တော်တို့ဆွဲရတာကျွန်တော် layer 1ကိုကားလိုက်နေပြီးတော့ block လေးတစ်ခုဖြန်ပြီးရပေါ့ဒါလေးကိုကျွန်တော်တို့ကနေပြီးတော့ layer 2ဆိုတဲ့ layer လေးကိုကားလိုက်နေထားတဲ့အနေထားမှာသူ့ကိုသာ block လုပ်မယ်ဆိုရင် beyonder ဆိုပြီး block လုပ်မယ်ဆိုရင် pb ဆိုတဲ့ block လေးဘလော့လောက်ပဲဆိုလို့ရှိရင်ဒီဘလော့ဒီ layer 2ဆိုတဲ့ layer မှာရောက်ရှိသွားတဲ့ဘလော့တုံးလေးဖြစ်ပါတယ်အဲ့တော့ပြောချင်တာဒီကျွန်တော်ဘလော့မှာအတွင်း layer နဲ့အပြင် layer နှစ်ခုရှိတယ်ဆိုတာသိရပါမယ်အတွင်း layer ဆိုတာဒီကျွန်တော်တို့ဘလော့လေးတွေကိုဖြစ်စေတဲ့ဘလော့လေးတွေကိုစပြီးမဆွဲခင်မှာရှိနေတဲ့ object layer လေးကိုဆိုတာပါအပြင် layer ဆိုတာကတော့ကျွန်တော်တို့ဘလော့တွေဖြန်တီးပြီးသွားတဲ့အနေထားမှာရှိနေတဲ့အစုအဖွဲ့ layer ကိုဆိုတာပါဒီတော့ဘာဖြစ်လို့အဲ့လိုခွဲလဲဆိုတော့ဘလော့မှာအတွင်း layer နဲ့အပြင် layer မတူဘူးဆိုရင်ကျွန်တော် iso ခေါ်လို့မရပါဘူးအပြင်ကနေပြီးတော့ layer iso ခေါ်လို့မရပါဘူးဒါကြောင့်ကျွန်တော်တို့ကဘလော့မှာအတွင်း layer နဲ့အပြင် layer တူဖို့လိုပါတယ်နောက်တစ်ခုကျွန်တော်တို့အဲ့လိုအနေထားမျိုးဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘလော့ကိုဘလော့အတွင်းလေးကို double click ထားပြီးမှနဲ့ bb ဆိုတဲ့ block လေးကို okay ပေးတယ်အဲ့ဒါသူ့ကို select ပေးပြီးတော့ကျွန်တော်တို့ဒီ block editor file ထဲမှာဒီ block ရဲ့ layer လေးဒီ0 layer လေးဖြစ်နေပို့ကောင်းပါတယ်0 layer by layer ဆိုပြီး close block editor save change ပေါ့
ဒါဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာစိတ်ချက်လိုက်ပြောင်းသွားပါပြီ။ဒါကတော့ block ရဲ့ concept ကြီးနောက်တစ်မျိုးပါ။နောက်ထပ်ကျွန်တော်တို့ကဒီ web file လေးတွေကိုသွားအောင်နောက်ထပ် order define ရှိတယ်ဆိုပါစို့။အဲ့တော့ဒီ file ထဲမှာလည်းကျွန်တော်တို့ကနေပြီးတော့ layer 2လေးနဲ့တန်ငယ်လေးတစ်ခုဆွဲရတယ်။ဒီ rectangle လေးကိုကျွန်တော်တို့ကနေပြီးတော့ block ဆိုပြီးတော့ဒီ rectangle လေးမှာ circle လေးတစ်ခုရှိတယ်ပေါ့။ဟောဒီ rectangle နဲ့ circle လေးကိုကျွန်တော် block ပဲပြန်လာ။အခုလည်းကျွန်တော်တို့ဒီ order card file ထဲမှာ star ဆိုတဲ့ layer name လေးပေးမယ်။ star ဆိုတဲ့ block name လေးပေးမယ်။ select object အလားကောင်ကျွန်တော် pick point လေးပေးဒီကြတော့ဒီမှာ combat develop ပြရမယ် unit less ပြရမယ် okay ပြရမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ blur လေးဒီ star ဆိုတဲ့ blur name လေးနဲ့ blur လေးဒီဘက် drawing one ထဲမှာလည်းကျွန်တော်ဒီ gel ဒီ star ဆိုတဲ့ blur name နဲ့ blur လေးအဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော် blur တွေမှာ blur define နဲ့ sorry object define နဲ့မှာ blur name နဲ့ပတ်တူလို့ရပါတယ်ဒါကြောင့်ကျွန်တော်တို့ဆိုပါစို့ drawing one ထဲမှာရှိတဲ့ဒီ star ဆိုတဲ့ file လေးကိုကျွန်တော် copy right click clipbook copy with base point နဲ့ base point နေနေရာပြီးပြီးကျွန်တော် copy ကူးခဲ့တယ်။ select ရတာခေါက်ဘယ် file နဲ့လဲဆိုတော့ဒီဘက် file နဲ့ right click clipbook paste ပေါ့ကျွန်တော်တို့ကူးလိုက်တာဒီဘာကူးခဲ့တာလဲကျယ်ပုံစံလေးကူးခဲ့ဒါပေမဲ့ဒီထဲရောက်လာတော့ဘာပုံစံလေးကြာတာလဲ၄000လုံးလေးပဲကြာတာ။အားကြောင့်လဲဆိုတော့ဒီထဲမှာရှိတဲ့စတားဒီဒီပုံစံလေးမို့လို့နာမည်တူလို့ရှိရင်ဒီပုံစံလေးပဲကြာပါအဲ့လိုပဲတော့ကျွန်တော်တို့ဒီပုံစံဒီပုံလေးကိုပဲ star ဆိုတဲ့ပုံစံလေးတွေကိုကျွန်တော်ကူးပြီးထည့်ကြည့်အောင် right click clipbook or clipbook copy with base point ရအောင်ကျွန်တော်ဒါ2016 version နေမှာပါပါတယ်အဲ2010လို့ပါလို့ပါဆိုရင် right click copy with base point တန်းသွားပါ base point နေရာပြီး select object and a cup ပေါ့ဒီကျွန်တော်တို့ဒီမှာ drawing one နဲ့လာတယ် right click clipbook paste ကျွန်တော်ယူခဲ့တာပါယူခဲ့တာလေ၄000လုံးယူခဲ့တာเนาะဒါမဲ့ကျွန်တော်ဒီမှာကြာလာမှာဒီမှာကြီးကြာလာတယ်ကျေပုံစံကြီးကြာလာတယ်ဒါဒီဘာလို့ဆိုလာလဲဆိုတော့ဘလော့နိုင်းနေသည်တစ်ခုနဲ့တစ်ခုမတူအောင်ဘလော့နိုင်းတစ်ခုရှိပြီးသားပုံစံနဲ့ကိုနောက်ထပ်ဘလော့နိုင်းတူတဲ့ object တစ်ခုကြာလာလို့ရှိရင်ရောက်နေလက်ဆဘလော့ရဲ့ပုံစံတိုင်းပြောင်းသွားပါလိမ့်မယ်ဒါဒီဘလော့ရဲ့ပုံစံတိတွေပါအဲတော့ကျွန်တော်တို့ဘလော့တွေဒီအေးပါပါတယ်ပုံစံမျိုးမျိုးနဲ့အတော့ဝင်ပါတယ်အားလုံးဘလော့ဆိုတဲ့သင်ခန်းစာလေးကိုရလိုက်မယ်လို့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်